Tolong nene, panggili. Teka ronga, saya nu kore. Lungai dia si ye. Tu ye miba riga. Cana le teri pi dale. Eh aja le. Saya nga luji tu mari gule. Yude ya gama mati be. Tu dia lu dahingu. Mau masa sana le si dale. Saya ye, beda malu le. Nga beda doa ni lu lah. Ngalor dua mahal babu, di mana jadi memilih awal. Elu mabo, nega lih mata be. Naku ngalara duit, bapa memilih. Ngambil ini pi, nale lah. Iba ha, ngamat hawa me. Tni yo shi, tu mewa juga, jecham yo tu mewa, aje orang hai lih. Shi mewu, jecham yo tu mewa, ngambil si tu utama, jadi si dengu di, tada orang hai malu. Era mendoanya me. Abi ya, tak doa dong lu ya bamlah. Shei, mimpama sekaburi me biarin lo. Abiota abida, mendoa aku doanya me. Ani ikah, Shei ya, tu mimpari sekaruk melusan ye leh dua, aje dong ya terlagi. Betul amlo le. Jauh betul tu apa biar, mimi ni mana, liko mana. Aih ka, apa ka, si suatu apa. Minta sekarang jora, mau malu naue. Ludi tu mahu le, judi aku mana tu. Mai mele ludi apa je. Era jauh, mimi kucing aku sabi, para kau pinen, tuin biang lebi, tukan la la ni jong dulu. Macam dah dah le de. Apa le, jin dah dah bi, seni ni naga ni, biar kau tua lido le. Kacangnya mah, saya ni kena guha, tinggal dua bi, langsung tu, pada kau api, adui biang dua li. Ngah pada kau api dua bi, ngah nona ya babi, naku luji di mari ku, yudi dua seta mame. चनाओ को कुंजी भेजा बाबा चनाओ कुंजी भेजा बा पापी का ने लू भी प्यांप्यांप भी ने ने लू प्यांप्यांप भेजा बाबा शाही हाँ पापी अतुल प्यांप दो अभी लोना जीजा या द्वारा वो तगेरो पोगा जंसना पोसुरा गुरो शाही दिया मति शाबु वो ठीरो पाकले शाही हाँ लू भी प्यांप्यांप भी ने में दो शापुन्या Jamie lagi deh. Eh, aku lupa. Pian-pian bina madu, siapa yang mabe? Di dalam sahaja itu, aku pabuan itu dia lima. Paling seni ha, pabuan ini lupa pian-pian bina madu, siapa yang lihat deh? Aku terus mandi deh. Semua juga kunci nama dia. Semua jadi tua bi, kunci tahu mabe. Eh, ane, hari ini, tuan saya semua di sini boleh kembali deh. Hey, ni lama surang hati baik. Eh, aja, hati malah sah ni ya. Okay, bagaimana? Jangan aku papa kan di lubian piang kunci beba. Minggu kan papa kan di lubian piang tu, kami lobi nemu. Pasal ni sura, jangan nak puka. Minggu jenazah di sana pilu be. Tapi jangan aku jenazah dah lelah, jangan nak puka. Eh, hodie. Kalau minggu macam kau ni nemu, tapi me, masih ada yang lagi. Tu kalau kau ni beli ni melu rotan ni, tu sih kau beli tuan cilek ba. Papuan ni ni ame adu adu lor, tuan cilek. Minggu tu ajar si melu orang aje ni. Okay ba, kau ni, jangan tuan ba me, lanjut beli ba. Eh, tapi mana lama dulu ni doa ba? Kalau ni obi lepas me. Pagi siang ha, semua ni dah ni orang jai, dah ada kuku yau lagi. Hi, ngaji yau la de doa, mana miaga do, ngah sabe, ngah payah ni dah ni doa be. Doa be, mudi bala, ngah rot TV ni.
အဲ့ဒီအခါပြင်းမလို့တော့တဲ့ဖားကလေးကိုငွေကြီးကစမလို့လို့တော့နှွေးရှင်ပင်ကြီးကငွေကြီးကိုရုတ်တရက်နဲ့အဝေးကိုရောက်သွားအောင်ရဲလွတ်လိုက်လျော်တယ်။အဲ့ဒီအခါဖားကလေးလည်းအသက်ချမ်းသာရရပြီးအဝေးကိုပြေးထွက်သွားလျော်တယ်။ရှိတနေရရောက်တော့ဖုမိကြောင်တကောင်နဲ့တွေ့ပြန်တဲ့ဖုမိကြောင်ကလိုက်ကြိုက်တဲ့အခါပေါ်စီရတယောက်ရောက်လာပြီးအခုလိုကျွန်တော်အသက်ကိုကယ်တင်လိုက်တာကျေးဇူးတင်ပါတယ်ဗျာမင်းငါကိုကျေးဇူးတင်စရာမလိုပါဘူးမင်းမတူလဲဆိုတာလည်းငါသိပါတယ်မင်းကိုဖမ်းပွားကနေလူပြောင်းငါမကူညီပေးနိုင်တော့စိတ်မကောင်းပါဘူးဒါပေမဲ့ကူညီနိုင်မဲ့သူတွေရှိပါတယ်ဒါဆိုကျွန်တော်ကိုလူပြန်ဖြစ်အောင်ကူညီပေးနိုင်တဲ့သူကဘယ်သူလဲဆိုတာပြောပြပေးပါအေးမင်းကိုလူပြန်ဖြစ်အောင်လုပ်ပေးနိုင်သူကတော့တောင်တောင်နဲ့အဖိုးပဲဖြစ်တယ်သူတို့ကိုသွားပြီးပြန်တောင်းပန်လိုက်ပါဒါဆိုတောင်တန်းတဲ့ဘိုးဘာမှရှိလဲဆိုတာလမ်းညွှန်ပေးပါခင်ဗျာသူကတော့မရှာပါနဲ့တရဝရီဘိုးမှာမိတ္တစိတ်ထားပြီးကောင်းတဲ့စိတ်ကလေးစီနဲ့မင်းနေပါဒါဆိုသူနဲ့မင်းပြန်ဆိုရပါလိမ့်မယ်ကျေးဇူးပါဗျာကျွန်တော်စိတ်ကိုပြုပြင်ပြီးအကောင်းဆုံးဖြစ်အောင်ပြုပြင်နေထိုင်ပါမယ်ဖာကလေးလည်းမော်ဆရာထံကနေပြန်လာခဲ့တယ်လက်တနေရရောက်တော့ပြောစိအိုကြီးတကောင်ကိုတွေ့လေတယ်။ချစ်နာမယ်ဆိုရင်ငါ့ကိုကူညီပါကွာ။ဘာကူညီပေးရမလဲပြောပါ။ကျွန်တော်ကူညီပေးပါမယ်။အာနာမတန်းဖြစ်ပြီးအစာရေးစားမစားရတာ။၃ရက်ရှိပါပြီ။ငါ့ကိုရေနည်းငယ်လောက်ခတ်ပြီးတိုက်နိုင်မလား။ရပါတယ်။ကျွန်တော်ကူညီပေးပါမယ်။ဒါနဲ့မင်းကိုကြည့်ရတာဖားတကောင်နဲ့မတူဘူးလို့ငါခံစားနေမိတယ်။ဟုတ်ပါတယ်ကျွန်တော်ကတတဝရီပေါ်မှာမေတ္တာထားနိုင်အောင်ကြိုးစားနေတဲ့သူပါကျွန်တော်ကတကယ်တော့ဖားတော့ကမဟုတ်ပါဘူးလူတယောက်ပါလူတွေရဲ့အပေါ်မှာအဆိုးမြင်စိမ့်နဲ့မမသာဆက်ဆံကြလို့တောင်းတနဲ့အဖိုးပစ်ပေးတာကိုခံခဲ့ရတဲ့လူပါကျွန်တော်အမကိုနောင်တရနေပါပြီဗျာကျွန်တော်ရေသွားခတ်ပြီးအသင်ပြောစိတ်ကိုတိုက်ပါမယ်အေးမင်းရဲ့အကောင်းမြင်စိတ်ကလေးကိုတွေ့ရလို့ငါဝမ်းသာမိပါတယ်အဲ့ဒီအချိန်မှာပြောစိတ်ကနေတောက်ဆောင်တဲ့အဖိုးအဖြစ်ပြောင်းသွားပြီးဖားကလေးကိုလူအဖြစ်ပြန်ပြီးလုပ်ပေးလိုက်တော့တာပေါ့ကွယ်။နောက်ပြီးတောက်ဆောင်တဲ့အဖိုးကရှင်ရဲ့အကောင်းမြင်လာတဲ့စိတ်ကလေးကိုစွချတဲ့အနေနဲ့ရှိုးတလုံးကိုလည်းပေးလိုက်လေတဲ့ကွယ်။ဖိုးမင်းလေးကတော့ဒါပါပဲကွယ်။ဒီဖိုးမင်းလေးကိုကြည့်ရှုပြီးလူကြီးစုမားတွေကိုတွေ့ရင်ယင်ကြည်ကြည်ပြောဆိုဆက်ဆံပြီးတရားရည်အပေါ်မှာလည်းမောင်လေးတို့ညီမလေးတို့မြစ်တက်ထားကြပါလို့မမယမင်းကတိုက်တွန်းလိုက်ပါရယ်ကွယ်။နောက်ကိုလည်းပုံမီအစ်စ်လေးတွေကိုတဆက်ပေးအောင်မှဖြစ်တဲ့အတွက်ပုံမီအစ်စ်လေးတွေတင်တိုင်းတင်ရအောင်လို့ subscribe လေးကိုနှိပ်ထားကြပါနော်။ကြည့်ရှုအားပေးကြတဲ့ပြည်သက်ရောက်တိုင်းကိုလည်းကျေးဇူးအထူးတင်ရှိပါရယ်ရှင်။